بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسول الله وعلى آله وصحبه أجمعين اللهم لا علم لنا إلا ما علمتنا وعلمنا ما جهلنا وعلمنا ما ينفعنا ورزقنا علما نافعا وعملا صالحا يرضيك عنا برحمتك يا أرحم الراحمين ربي اشرح لي صدري ويسر لي امري واحلل عقدة من لساني يَفْقَهُ قولي اما بعد سِكِنْ ليزا يودي ادمي با ميا نيكو السلام عليكم ورحمة الله وبركاته لوداي ديغبا مي بوما لوداي تماي تشاو မန္နောအာဒမ်အလေးဆလာမူခေကာလာမှာဆာယူဒီနေ့ကြေချိန်ဤတိုင်အောင်တရားမှာနောင်တမလွန်ဘောကနေဒီဒီကဘာမီပင်ကိုအလောရှိမဲ့ကဘာမီပင်မိုးကောင်းကင်မြာဖန်ဆင်းခံမြာအာနုဘော်တော်ရှိမဲ့ကတတ်မှတ်ထားတော့အဆုံးသက်မဲ့ဤတိုင်အောင်လူသားများတို့ဒီတဦးနဲ့တယောက်ကျောဆူဆက်ဆံတဲ့အခါမှာအလောဝတုလူခေါ်တဲ့ ဇကာပါတာဇကာဗောနော်ဇကာဖြစ်မိမိရေခံစားချက်မိမိရင်တွင်းမှာမိမိရဲ့အုံနောက်ထဲမှာစဉ်းစားတွေးတော့တဲ့အတွေးအခေါ်မိမိရဲ့ခံစားချက်မိမိရဲ့အတွေးအခေါ်လို့ပေါ်ကျကြတယ်ပါတာဇကာများဖြစ်အဲ့တော့လူသားတွေတဲမှာပါတာဇကာအမျိုးမျိုးရှိပါတယ်ဒီပါတာဇကာညောင်းများစွာတဲမှာအလောရှိမေကအလောဘသ ुल အာရဘီယျသု आरबी बादा सका हु युचेरो मुबी कुरान जानोमेगु दी आरबी बादा सका ဖြင့်ပေပို့ချတော်မူခဲတဲ့ကျွန်တော်တို့ရဲ့ खातमुल अंबियाई वल मुरसलिन तमान् တော် छौ နောက်ဆုံး तमान् တော်မြတ် जी सल्लल्लाहु अलैहि वसल्लम कोले कुरैश अरबयुने यानि बिन अलशमेगा युचेरो မူပြီးတော့ဆီလိုတော်မူခဲတဲ့ العربية كان الرسول صلى الله عليه وسلم عربياً وكان يتكلم باللغة العربية كما نميس صلى الله عليه وسلم لم بل دين الإسلام ينبني على القرآن والسنة اللذين هما باللغة العربية อิสลามดานะอเฉပြူလာတဲ့ကော်ရာန်နဲ့ဟာဒီသ်ဒီလဲအာရဘီလိုပဲအဲ့ဒါကြောင့်မလို့ကျွန်တော်တို့အလောဝတ်တူလ်အာရဘီယတ်အာရဘီဘာသာစကားကိုကျွန်တော်လေ့လာမှာဖြစ်တဲ့မွမင်ဆောင်တော်ဘာသာစကားအဲ့တော့ဘာသာစကားတိုင်းမှာတဒါပညာရဲ့သူရဲ့ပတာပါဒီဘာသာစကားမှာတဒါပညာရဲ့ဆိုတော့ရှိတယ်အဲ့ဒီဘာသာစကားရဲ့တဒါပညာရဲ့ကိုကိုကမှန်မှန်ကန်ကန်တဘောပေါက်နားလည်ပြီးအတုံးပြူမှ ကိုယ့်ရဲ့ရင်တွင်းမှာကိုယ့်ရဲ့ခန္ဓာရှိကိုဖို့ကျွတဲ့အခါမှာနားထောင်တော့ดูกูပြောฉินတော့ดูท่านတို့ကိုယ့်ရဲ့ခန္ဓာရှိကိုมันมันกันๆเนี่ยกูอ่ะဖို့จูပြနိုင်มาผิดดิเอออลุวะตุลอาหรับียะตุอาหรับภาษาหรับสกาลีอิหมอมเญซงคุณนะเจรตทิญပြခဲ့တယ်လို့ပဲอิหมอมเญซงภาษาหรับสกาผิดดิอะตเวดิอลุวะตุลอาหรับียะมาလေอธิกะมันนายตะตะปัญญาเยอิลมุนนะห์วีဆိုတာရှိတယ် ဒါတော့အ Ilmu ဆော်ဖီအ Ilmu ဘလာဂတိဆိုရလဲရှိပါရီးအဲ့တော့အ Ilmu နာဟဝီဆိုတာကကျွန်တော်တို့အလုံသိရှိပြီးဖြစ်တဲ့အချိန်ဝါကျဖွဲ့စည်းတဲ့အခါမှာဝါကျမှာပေါင်းစည်းပါဝင်တဲ့စကားလုံးတိုင်းရဲ့နောက်ဆုံးအက္ခရာရဲ့နောက်ဆုံးအက္ခရာစကားလုံးတိုင်းရဲ့နောက်ဆုံးအက္ခရာရဲ့အတန်ထွေပြောင်းလဲပုံကိုလေ့လာတာအဲ့ဒီအတန်ထွေကိုကျွန်တော်တို့ကသင်ဂီတနဲ့ကိုစားပြကြတဲ့ဖတဟ်တို့လကောက်ကဆရတို့လကောက်ဇောမာတို့လကောက်ဆူကူနိုတို့လကောက် tingi damya alamatul i'rab ko re tingi damya phin ko zang pyu jae a-rò jano lo ga ilmun nahwi arbi barza ga ko man man gan gan ne na le tbo paw nain bo man man gan gan ne a-tong pyu nain bo man man gan gan ne mi mi ye yin dwe ma shi de di khan za chei dwe ko phor chu nain bo ya de ilmun nahwi ko jano lo tbo paw na da le bo a-yee ji pyan ba de thote twae chaung de ni inshallahu ta'ala jano lo le la me sa au ga raw ta'sirun nahwiyyu Myanmar mu pyu thare an nahwul wadhihu yin garo an nahwul wadhihu sao ga ni bi raw Myanmar mu pyu thare ta'sirun nahwiyyu lwe kurun nahwu pinyaye bo no mooladan sin duriya twae phit par de tin ni chinarou le la ma raw inshallahhu ta'ala tingan sa li ba a lo tin ni chinarou ye kaung sin ga ba le so lu shin

อัลมุอรอบุลุคอเรเนาะอัลมับนิยูสุรากะวาจาภเวซีได้คําสกะล้องเยนาวซองเนาะสกะล้องวาฮะนาวซองเอคียะมเปียงเลบูอฉีนีตะคูเดมาเปอเมยตะซีชีเดสุรุชิงวาจาภเวซีบงบลูเปเปียงเปียงสกะล้องสกะล้องเยนาวซองเอคียะดิอฉีนีตะคูเดเปมาเปียงวูสุรุชิงเอดากะอัลมับนิยูเออิดิสกะล้องโกอัลมับนิยูลุคอเร န да ောစ <somet ingers> ုံအက္ခီယာမပြေ <prince> <en> ာင <dont submarine Myster ious> ် <iano> းလဲတော့သက္ကလုံးလို့ခေါ်တယ်အလ်မဗနီယုနော်နောစုံအက္ခီယာပြောင်းလဲခြင်းမရှိတော့သက္ကလုံးကိုအလ်မဗနီယုလို့ခေါ်တယ်သက္ကလုံးကိုအလ်မဗနီယုပြောင်းလဲခြင်းမရှိတာကိုအလ်ဘီနာအုလို့ခေါ်တယ်နော်အာရ်ဘီအင်မုနဟ်ဝီဘီနိုင်ယမတခါဒုတိယမျိုးစားကအလ်မူရဘုနောစုံအက္ခီယာ ပီယံလေတော်ဇကလုံးပေါ့လေအလ်မူရဘူလို့ခေါ်တဲ့အလ်မူရဘူဇရဂါဝါဂျာဖွဲ့စည်းတဲ့အခါမှာဇကလုံးどんどんရနောက်စအက္ခီယာဒီအတန်ထွေပြောင်းလဲတဲ့အဲ့ဒီအတန်ထွေကိုကျွန်တော်တို့ကအလာမတ်ူလ်အီရဘီအလ်ဟာရကာတ်ဝါလာမတ်ူလ်ဟာရကာတ်အလာမာတူလ်အီရဘီဒီဖတ်တဟကဆရသမဆူကွန်းတို့ဖြင့်အဲတင်ဂီတာပေါ့နော်အတန်ထွေတင်ဂီတာပြင်ကိုဇာပြူကြတယ် အဲ့တော့အဲ့ဒါကိုအဲ့လိုနောက်ဆုံးအက္ခရာပြောင်းလဲတဲ့ဒီဝါဂျာဖွဲ့စည်းပုံအရနောက်ဆုံးအက္ခရာကအတန်ထွဲ့ပြောင်းလဲတဲ့ဆိုလို့ရှိရင်အားကိုအလ်မူရဘူလို့ခေါ်တယ်အရင်းဇကလုံကိုအလ်မူရဘူလို့ခေါ်တယ်အဲ့လိုပြောင်းလဲခြင်းကိုအလ်အရာဘူလို့ခေါ်တယ်အဲ့တော့ဒီနေ့ကျွန်တော်လိလမယ်အကြောင်းကကျွန်တော်လိလမယ်အကြောင်းအရာဒီအဟဝါလ ुल အီရာဘီနောက်ဆုံးအက္ခရာပြောင်းလဲတဲ့အခြေအနေများเนาะနောက်ဆုံးအက္ခရာပြောင်းလဲတဲ့အခြေအနေ ဒီကိုကျွန်တော်တို့လေ့လာမယ်အချင်းိဘယ်လိုမျိုးဘယ်နှမျိုးရှိတဲ့ပေါ့နော်အဲ့တော့ကျွန်တော်တို့အဥပမာဝါကျအုတ်စု6စုအုတ်စုကာကြီးခါခွေးကာငင်ကာကြီးငါစလုံးပေါ့နော်စလုံး ठी 6အုတ်စု6စုကိုကျွန်တော်ဥပမာများနဲ့အရင်လေ့လာမယ်ပြီးလို့ရှင်ကျွန်တော်တို့တူရီတနာလောက်ကြရအောင်နော်အဲ့တော့အုတ်စုတိုင်းအုတ်စုတိုင်းမှာကျွန်တော်တို့ဒီဥပမာဝါကျ3ခုစီရှိပါတယ်အုတ်စု6စုပေါ့နော်နံပါတ်1အုတ်စုကာကြီးအုတ်စု Jika Anda menggunakan wajah atau khusyib Wajah nomor tiga, kaji khusus Wajah nomor tiga At-ta-iru ya-hu-mu hu ya-hu-mu At-ta-iru nge-di ya-hu-mu Pian we-ni di ya hu mu pian we ni di ya hu

အဲ့တော့ကျွန်တော်တို့အများဆုံးအောင်တော်ထက်မှာထည့်ထားမှာကအလ်မုနဟဝိနာဟုဘင်ယာဒီဝါဂျာတခုရဲ့အဲအဲထဲမှာပေါင်းစည်းပါဝင်တဲ့စကားလုံးနိုင်ရဲ့နောက်ဆုံးအက်ခီယာကိုပဲကျွန်တော်တို့ကအထူးပြုတာနော် focus လုပ်တာနောက်ဆုံးအက်ခီယာပြောင်းလဲခြင်းအဲ့တော့အတ်တော်အီရူရူနော်ရောဘမှာမပါရှိလဲဘော်မန်နော်ဒါလေးကိုသတိထားရမယ်နော်အတော်အီရူယဟုမူအတ်တော်အီရူယဟုမူเงี้ยဒီပြန်ဝဲနေりပေါ့နော် အသမရသ်ရအာမလလြ်။ောမာကကပ် ကပအအma oမာ။

sru funn lu ma bao ri fu ကruru go ar bike bi ekeùs bere e ta sa lo ma ma gw။ အလ if လိဖအတမရှိဘူး함자ဖတဟအာလမ်ကသရလိဖဒမဖွန်အလ if ွန်အလ if ွန်အလ if ွန်ဘယ်အလ if မဟုတ်ဘူးတော့တတိထားမယ်နော်ကျွန်တော်တို့ကလေးတွေကိုသင်ပေးတဲ့အခါမှာအလ if မဟုတ်ဘူးအလ if ွန်ဆိုတာကယင်ပါတယ်ဒီပဲနော်အလ if ွန်အလ if အလ if လမ်နဲ့ဖာရဲ့ဂျာမာယာမရှိဘူးဟာရဖူမတ်သဲရရမယ်ဘီအတမပါဘူး အလ if မဟုတ်ဘူးအလ if အလ if နော်အဲ့တော့ဒါလေး3ដွါရရလို့ဟုတ်ပြီကျွန်တော်ပြန်လာကြအောင်ကျွန်တော်တင်ခန်းစာဒီကာဂျီအုစုပါဥပမာဝါကျနံပါတ်3အလ်ဟီစဝါနုဂျာမီဟွန်မင်းဒီယိုင်းဒီတဲ့မမြင်ရဘူးပေါ့နော်ယိုင်းတယ်ပေါ့ဒီပေါ်တက်စီလို့မရသေးဘူးအဲ့တော့ကောင်းပြီကျွန်တော်တို့အခုပထမကာဂျီအုစုမှာကျွန်တော်တို့ဒီမြားပြတဲ့ဒီနိုင်တော့ဒီနောက်ဆိုအဲ့ခေယာပေါ့နော်ဒီဒီသက္ကလောအလ်ဟီစဝါနုရယ်အလ်မာအုရယ် အတောအီရောနောဆန်အကဲဘာဘာရှိတယ်လဲတို့ဥပမာဘာတင်ကိတာလဲဒွန်မဒွန်မဒွန်မရှိတယ်ဒါလေးကိုတတိပြူမီတယ်နော်တက္ကကြီးအုတ်စုကောင်းပြီကျွန်တော်တို့အုတ်စုနံပါတ်1တွဲကြည့်ကြအောင်ခခွေဘာနော်ကျွန်တော်တို့အုတ်စု6ဆုရှိပြီနော်ဥပမာအုတ်စုတိုင်းမှာဥပမာ3ခုဟာကြာ3ခုစီကျွန်တော်တို့လေ့လာမှာဖြစ်ကြပါတယ်ခက္ကြီးအုတ်စုကျွန်တော်တို့ခုဒါပြီးခဲ့ပြီဒုတိယခခွေအုတ်စုကြည့်အောင်ခခွေအုတ်စု ခုနကလည်းလုံးတော်လုံးမဲတော့ကျွန်တော်ကဝါကြဖွဲ့စည်းပုံပြောင်းတာကောင်းပြီရအိုက်တူရအိုက်တူဆိုတာကျွန်တော်မြင်ခဲ့သည်ကျွန်တော်တွေ့မြင်ခဲ့သည်ကျွန်တော်တွေ့ခဲ့သည်เนาะအတ်တော်အေရရဒီမှာရဖြစ်သွားပြီဘာဖြစ်လို့ရရလဲဆိုလို့ရှိရင်သူကမဖူလွန်ဘီဟီမင်းရှင်းခံရတာသူက object object ရဘီမှာ object ဆိုလို့ရှိရင်မင်းရှင်းခံရတာမဖူလွန်ဘီဟီလို့ခေါ်တယ်သူကမန်စုဘုံဖြစ်ရတယ်မန်စုပြ အဲတင်ကိတာဒီဖတဟတူရဲ့တင်ကိတာဒီအမေဖတဟရောမဟုတ်ဘူးအမယာအပြင်ဖတဟတော့ကိုကျွန်တော်တို့ဥမောင်းအောင်တော့ထဲမှာမှတ်ထားပါမယ်အမယာအပြင်90ရာခိုင်နှုန်း90ကျော်ကဖတဟနော်တူအရာခိုင်နှုန်းပြီဖတဟမဟုတ်ဘူးတခြားတ ਿਆਂ မှာဖတဟမဖြစ်ဘူးတချို့စကားလုံးမျိုးစားအယဥပမာဂျမ်အุลမွအန်နသီဆာလင်ဆိုလို့ရှိရင်အယ်ရာအိတုလ်မု슬ီမာတီကသရအဖြစ်တော်တယ်အဲ့တော့ခုကျွန်တော်တို့အဲ kal mu betadiin aku ma janaroga ilmun nahwigo satin le la de du nya atwet janaroga usaw belo mat tha m le so lo shin lou chin khan ya de no di nia ma lou chin mye chin khan ara go raaitu ta ira janar nge ko mye khen di so lo nge ga mye chin khan ara go ara mye chin khan ara go ma follow bi lo kho de janarugo a object bo no object bo ara rabii di sa bi ma object ma follow bi ga mansubun phi de mansubun ni ya ting gidari amya apin fataha pite amya apin amya ra mho bu no amya apin fataha shi ya de a da cha mlo ro aitu ta ira jano ngae ko myin khe di ya hu mu byan we ni ro a lo byan we ni ro ngae ko jano myin khe di byan ngae byan we ni di ko jano twei khe di no byan we ni de ngae ko jano twei khe di u du bae bo no jano ngae byan we ni da ko twei khe de bo daga khak khoe o su wa ja

ရriပပရပတ က tauခည် တရပတကက tauခအ maာရikuအအဖပ tauခအပခမျာတပtul maအပျမျာရက ကျတောကခဲ့်တောက်ျမျာောရကကောကခ်ေ။

တူအဒီဘယ်ကတေးတင်အောင်လုပ်တယ်လို့လေအဒီဘယ်ပေးတယ်ပြီးတော့ထိန်းနိုင်နေပေါ့နော်အဲ့တော့မင်းကရိုင်းတော့တူကိုညင်ပအောင်လုပ်တော့တူကထိန်းထိန်းအဲတူကိုထိန်းလို့ရအောင်တင်ပေးရတယ်မင်းเสียရကနော်အယ်ဖာရီဆိုတာမင်းစီတော့ဒူဇလလလ်ဖာရီစူမင်စီဒူဒီထိန်းနိုင်ခဲ့ပြီအယ်ဟီစွာနာမင်းကူနော်အဲဇလလလူဇလီလို့တော့ တွေ့တဲ့အပေးကကျ ిల్లా ဆိုတော့တေးတိုင်တာတေးတေအောင်လို့တာဆိုတော့သူတို့ထိန်းနိုင်တော့တာပေါ့เนาะရိုင်းတဲ့ဒီဂျမ်မီဟွန်ဂျိုင်းရိုင်းတော့မင်းကိုဂျင်ပအောင်ထိန်းနိုင်တယ်ပေါ့เนาะတင်ပေးနိုင်တယ်အဲ့တော့ဒါဒါဒီဝါချတ်တွေပဲအဲ့တော့ကျွန်တော်တို့ခုနကအယ်ဟိဆဝနုနုကနေအန်ဒီအယ်ဟိဆဝနာဖြစ်သွားတယ်နာเนาะဒါပြောင်းလဲတယ်เนาะဒါမူရော့လို့ခေါ်တော့အယ်ဟိဆဝနာဖြစ်သွားတယ် ဒီမာကအ ల్ မာအဖြစ်ရတယ်ကာဂျီဥစမလ်မာဥနော်ဒီမာကအတော်အီရော့နော်ကာဂျီဥစမအတော်အီရူနော်ဝါဂျာဖွဲ့စည်းပုံပြောင်းတော့အတန်းထွက်တင်လာတယ်ပြောင်းတယ်ဒါအို့စုနံပါတ်2ရဲ့ဝါဂျာ3ခုအဲအို့စုနံပါတ်3ကငယ်ဥပမာဝါဂျာ3ခုရှိတယ်ဒီအို့စုအောက်မှာလေကျွန်တော်ရှင်းအောင်တစ်ခုပြီးတစ်ခုကောင်းပြီအဲအို့စုငယ်ဝါဂျာနံပါတ်1ပေါ့နော်ဥပမာဝါဂျာနံပါတ်1 นาซารุตุนาซารุตุเราจี้แค่นี้นาซารุตุเราจี้แค่นี้อีลาจี้แค่อีลาที่อาร์บีมาตะชูกิริยาก็ที่ฮัรฟุญ์จัรน่ะต้วยตองอะเลยฮัรฟุญ์จัร preposition ปออินโนอินทูโนอะเมยมาโลดูโลเอ่อมาโนเนาะที่ฮัรฟุญ์จัรปอเนาะต้วยตองอะเลยนาซารุตุอีลา to eat ออกอะไรเนาะဒီမှာတော့ do อะไรပဲမเป ई ဘူးเนาะတွေ့มวยเงา do ป้อเนาะ do ต่อวาจะมาတော့ do โหลเมียมมาโหลจนเราไม่เปียว5มาะဖြင့်เอ่อไอ้ English มาဆိုလို့ရှင် look at นะ look ဆိုเร verb က at เนี่ยတွဲตုံးเนี่ยမြန်မာလိုပြန်လို့ရှင် I look at you ဆိုကျွန်တော်အတင်းကိုကြည့်ပြီလို့ပဲပြန်တာအတင်း do ကြည့်တယ်လို့မပြောဘူးเนาะအဲ့တော့တခြားกริยาเอ่อ English มาဆိုလို့ရှင် preposition เนี่ยတွဲตုံးဆိုလို RB มาแล้วติชู่รอ بعض الأفعال يستخدم بحرف من حروف الجر حرف حرف الجر نظرت إلى باقو باري قرآن جانو أفلا ينظرون إلى الإبل كيف خلقت وإلى السماء كيف رفعت نظرت إلى جنو جيري at-ta'iri phetawbi ma at-ta'iri ja e, no ri ari, ri ba phi lo ri le a la chang ila di harfu jaddu ko di ila ye naw ma shi de nam ko majrur phet sit de jarri alamatul jarri jarri ye ting ki da ka'sra phet de a mya phin ka'sra phet de no N ari, nel a ro nazartu ila at-ta'iri ya humu ngae byan wae ni da ko chan ci khe de de wa ja de bae ka no ngae byan wae ni ri ko chan ကြည့်ခဲ့တယ်ပေါ့เนาะကျွန်တော်ကြည့်ခဲ့တယ်ပြရမှာเนาะအဲတော့မြင်တာမဟုတ်ဘူးเนาะနာသာရောအကြောင်းဆိုတာကြည်တာမြင်တာကရောအာရောအဲမြင်တာနဲ့ကြည်တာနဲ့မတူဘူးလေเนาะအာဘာဖြစ်လို့လဲဆိုလို့ရှိရင်ကြည်တာအရင်မြင်တာနောက်မှအဲ့တော့အဲကျွန်တော်ကြည့်ခဲ့ဒီပြရမှာเนาะကျွန်တော်ကြည့်ခဲ့ဒီပေါ့เนาะ နာဇာရ်တူအီလာကျွန်တော်ကြည့်ခဲ့ဒီကျွန်တော်ကြည့်ခဲ့ဒီနာဇာရ်တူအနောကျွန်တော်ကြည့်ခဲ့ဒီအီလာနဲ့တွေ့တော့ရတယ်เนาะအီလာတစ်လုံးနဲ့ဆိုလို့ရှိရင်တွေ့ဒို့ရဲ့အဲဒီပဲ true ဆိုတဲ့၄၄နော်ကွန်ပျူတာကားငယ်အဲအုတ်စုအုတ်စုနံပါတ်3ရဲ့ဥပမာဝါကျနံပါတ်1အဲအုတ်စုအတိုင်းမှာ วาจา3คู่อุปมาสิศึกษาแมเนาะเอ่อดิอุศุนัมเบอร์3กันเกอุศุนัมเบอร์3เนี่ยอุปมาวาจานัมเบอร์นี้ก็ยาอิชูยาอิชูဆိုတာเอ่อတက်မွေဝမ်းချောင်းပြူတာတက်ရှင်နေထိုင်တာဗောเนาะတက်ရှင်နေထိုင်တဲ့တက်မွေဝမ်းချောင်းပြူတယ်အာရှာยาอิชูဆိုတာยาอิชูအဆမကုဆိုတာဒီငါးငါးဒီရှင်တန်တက်ရှိနေတဲ့တက်ဝမ်းမွေချောင်းပြူတယ်တက်နေထိုင်တယ်ဗောဖီဆိုတာအဲထဲမှာ al-ma'i so yi yeah, the ma fil-ma'i no di ma kasra phet taw pi al-ma'i ya'ishu as-samaku fil-ma'i nga ri yi the ma taet shin nei thai di bo de be no ya'ishu tu et talong za galong tu rong ne ya'ishu de be tu taet shi di ati nyam shi de lu ra sin tu bo ti nyam ma shi de lu eh trisa san lo ba lo so shin la gao bo no taet shin nei thai di as-samaku so nga ಅಫೀಸ್ ಆ ಥೇಮ ಬೋ เนาะ ಅಲ್ಮನ್ ಇಸ್ ವ ಯ ಅರ ಕಾಂಮಿತಾ ಸುರುಷಿನ್ ಗಂಗೇ ಉಸು ಉಸು ನಂಬರ್ 3 ಯ ಉಪಮ ವಾಚನ ನಂಬರ್ 2 ಉಪಮ ವಾಚನ ನಂಬರ್ 3 ನಜಲಲ್ ಫಾರಿಸು ಅನ್ ಅಲ್ ಹಿಸಾನಿ ನಜಲಲ್ ಫಾರಿಸು ಅನ್ ಅಲ್ ಹಿಸಾನಿ ಅನಿ ಗಾ ಡುವೇ ಮ್ วย ಗಾ ಅನ್ ಮೊ ನುಯೆ ಬೋಮ ಸುಕುನ್ ಶಿಡಿ တော ua, su kun, su kun ့ සුකුන් 2ရဲ့နာမလေး සුකුන් සුකුන් nucleon ကဆက်လို့မရဘူးအန်နဲဆိုဆက်လို့မရဘူးအဲဒါကြောင့်မလို့ဒီ इल्ति काउ စကိနိုင်နည်းနီ සු ကုငုဆုံတဲ့ခါမှာဒီနေရာမှာကျွန်တော်ပထမ සු ကုကိုကစတော်အဖြစ်ပြောင်းတော့အန်နဲလဟီစောနီအတန်းထွက်လို့ရအောင်เนาะဒါအာရတ်ဒီလူမျိုးရည်းများရဲ့တို့ရဲ့စကားပြောပုံပြောနီးပါဘောเนาะပထမ සු ကုရှိတဲ့အခါနှစ်ခုဆုံတွင်းဘလို့မှာဆက်ဆက်လို့မရဘူးအတန်းကဆက်လို့မရတော့ပထမ සු ကုကိုတို့ရောက ဒီညမှာတော့ကဆရာပြောင်းတယ်ဒီညမှာတော့သောမားပြောင်းတယ်เนาะအဲ့တော့ကောင်းပြီဒီညမှာဒီအဲကာငင်အုပ်စုရဲ့ဥပမာဝါကျနံပါတ်3ကနာဇလာရံစီလို့နာဇလာဆိုတာကဆင်းခဲ့သည်နာဇာရာဆိုတာအပေါ်ကနေအောက်ကိုဆင်းတာเนาะအဲအဲ့ဒါကြောင့်လောအလောရှိမက်ကဒီဘိုးကောင်းငင်ကွားနေပြီးတော့เนาะအလောရှိမက်ကအမိဆုံးအထက်မှာ အလုလုအထအမင်းဆုံးနေရမှာမရှိမကတီရှိမတော်မူတဲ့အော်ရဟ်မန်နူအလယ်လ်အော်ရ်ရှိစဝါအရ်ရှ်အထအထမှာဆံမြတ်တော်မူလေးဆိုပြီးတော့ကုရ်အာန်ကျမ်းတော်မြတ်ထဲမှာဆူရာတူဟာမ်မှာမရှိမကတီနေကျွန်တော်ကိုမြင်ကြရမှုရေအရ်ရှ်အထမှာနော်အရ်ရှ်အပေါ်မှာပြောတာမဟုတ်ဘူးနော်အရ်ရှ်အထဥမမိမိုးကောင်းကင်ကကျွန်တော်ခေါင်းအထမှာဆိုလို့ရှိရင်ဥမိုးကောင်းကင်နဲ့ခေါင်းနဲ့ကပ်နေလားမကပ်နေဘူးနော်ဥရောကျွန်တော်ကဖန်ဆင်းခံတယ်လို့ထိမယ့်ကိုတူပါနိုင်ရှိပြီးတော့စဉ်းစားလို့မရဘူး အဲဆိုလို့ရှင်ကအလောရှိမကနဇဇလလ်ဖူရကောနာနဇဇလာယနာဇီလူချပီးတယ်အပေါ်ကနေအောင်အပေါ်ကနေအောင်ကိုချပီးလို့ရှင်နဇဇလာယနာဇီလူဟိုဒီနေရာမှာဟိုကနဇဇလာနော်တက်ရှိဒ်ပါတယ်အဲဒါတက်ရှိမပိုင်နာဇလာယန်ဇီလူနာဇလာစင်နာအပေါ်ကနေအောင်ကိုစင်နာနော်အယ်ဖာရီဆိုမင်းစီရောတူဒီစင်းခဲ့ပြီးအန်နီလ်ဟီစာနီမင်းပေါ်မှာအန်ဆိုမပါနော်မင်းပေါ်မှာစင်းလိုက်ဒီ အဲ့တော့ဒီနားမှာအ ል ဟိဆိုအာနီနီနီဖြစ်သွားတယ်။ဒါကြောင့်လည်းအန်ကြအောင်เนาะကျွန်တော်တို့ဟာရဖူဂျာအကြောင်းအဲအတွဲတင့်မှာကျွန်တော်လေ့လာခဲ့ကြပြီးပြီเนาะအဲကောင်းပြီဒါဆိုလို့ရှိရင်ကာငေအုပ်စုပေါ့เนาะအုပ်စုနံပါတ်3ရဲဝါကျနံပါတ်3မြောက်ကောင်းပြီအုပ်စုနံပါတ်4ကြည့်ကြရအောင်เนาะကာဂျီကာဂျီအုပ်စုအုပ်စုနံပါတ်4မှာလေဥပမာဝါကျ3ခုရှိမယ်ဝါကျနံပါတ်1ကယูกီဒူထွညိခဲထွညိတီပေါ့เนาะထွညိတီ ထွန်တော့ထွန်ဒီထွန်ညီးဒီဗောနော်ထွန်ဒီထွန်ညီးဒီဗောနော်အာအလီယွန်လေးဆိုလူနာမီအလီအလီဆိုလူနာမီထွန်ညီးဒီဗောနော်အာအလီထွန်ညီးနေဒီအယ်မီစပါဟာစီမီကိုနော်စီမီကိုထွန်ညီးနေဒီအလီကအလီကစီမီကိုထွန်ညီးနေဒီတဲ့ဒီပဲကနော်အာ အဲ့တော့ yukidugo ခရိထားမယ်နော် yukidutu နောက်ဆုံးအဲ့ကေယာပေါ်မှာပါရှိလဲတော်မရှိတာကိုမြင်ရတယ်နော်ဥပမာဝါကျနံပါတ်1ဥပမာဝါကျနံပါတ်1က tazhaful junudu tazhafu ဆိုတာဒီလိုဒီတွွားတွားထွာတာပေါ့နော်တွွားတွားနေတာလေးဘက်ကွန်တွွာတာပေါ့နော်ကျွန်တော်တို့မွေတို့ပါတို့ဟာလာမိချောင်းတို့ဟာလာကျွန်တော်တို့ ဒီကလေးငယ်ကခန္ဓာလာရှစ်လာလဲအောင်လို့ရှိရင်တို့ကဆာပြီးတော့တွေ့ရဲ့ဘိုက်ကလေးဘုမာအောက်ရဲ့ဒီတွားအဲ့ဒါတွားတွားလေယဇဟဟူသဇဟဟူလို့ပြောရဲနော်အဲအဲ့ဒါလို့တွားတွားသတိဆန်နေကိုလဲဇဝါဟိဖ်လို့ခေါ်တယ်ဇဝါဟိဖ်တွားတွားသတိဆန်နေအဲ့တော့တဇဟရဖူဂျူနူဒူအ ል ဂျူနူဒူစစ်တီများစစ်တားများစစ်တီများဒီတွားတွားနေကြဒီတွားတွားနေကြဒီပေါ့နော် တဇဟဖူယမ်ဝိဒ်စကလောင်းတလုံးနဲ့အတိပဲဒါကရိယာဖြစ်တယ်အာအတိညာရှိတော့လူသားဆိုရင်တူမဗောတူမတူဟေ့ရနော်တူမအာအတိညာမရှိတော့သတိဆန်ဆိုရင်၎င်းဗော၎င်းတွားတွားနေနေဥမာတဇဟဖူလ်ဟိုင်ယတူမွေရီတွားတွားနေနေ1ဘက်မှာတွားနေရပါဗောနော်အဲဂျူနုတွာစစ်တီများအဲ့တော့ဒီဟိုဂျာဥပမာကတဇဟဖူလ်ဂျူနုဒူစစ်တီများဤတွားတွားနေကြနေနော် ကောင်းပြီတသဟာဖူဘုံမှာပါရှိတယ်ဖူနောက်ဆုံးအက္ခရာမှာပါမရှိတယ်နော်ဒါတရီထားမယ်အဥပမာဝါကျဒါနံပါတ်2ပေါ့နော်ဥပမာဝါကျနံပါတ်3ဒါအုစုကာဂျီပေါ့အုစုနံပါတ်4နော်ဥပမာဝါကျနံပါတ်3တူရီကူတူရီကူအော်ရာကယူရီကူတူရီကူစတီးယရေတွေထွက်ပေါက်နေဒီတီးယရေပေါက်ထွက်နေဒီပေါ့နော်တီးယရေပြွင့်နေတယ်ပေါ့ပေါက်ထွက်လာတော့ဗာအကမ်းကြီး တိပ္ပံအတိကန်ဒီသီယောရီပေါက်ထွက်နေတယ်လှအရှဂျာရူတိပ္ပံများအစလိုဒါကတိပ္ပံများဒီတိရွတ်များပေါက်ပေါက်ထွက်နေဒီတိပ္ပံများဒီတိရွတ်များပေါက်ထွက်နေဒီဗောနောပေါက်ရောက်နေဒီပေါက်ထွက်နေဒီဗောနောအဲ့တော့ဒါဟွာကြအဲ့တော့တူရီကူကူအတူရီကူဆိုတော့အဲစကလုံးရေ901ရာကကူနော့ကော့ကူပုံမှာပါရှိလဲပုံမှာရှိတာကိုကျွန်တော်တို့ มีอะไรเนาะตาอุสุนัมเบอร์4กาจีกาจีပြီးတော့ငှာငှာอุสุนัมเบอร์5ဘောเนาะကျွန်တော်อุสု6စုရှိမယ်เนาะอุสု6စုရှိမယ်ตาอุสุนัมเบอร์5မြောက်อุสုနัมเบอร์5ရဲ့ဥပမာဝါကျ3ခုရှိမယ်နံပါတ်1က land ကျွန်တော်မှတ်မိတယ်เนาะအတွဲတင်မှာကျွန်တော် unland is an kai ကျွန်တော်လေးခုလေးလေးလာခဲ့တယ်အဲ့ဒီ un to mo land is an kai ဒီ အဲအ uh, oh ဲ oga, ့ကေအာ gu gu, gu, းလိုလ so ည်းပြောလိ an, no? er ု့ရတယ်ဝါဟာရလိ da. Da ုလည်းဒီစက no? ားလုံးလ ja ည်းပြောလို့ရတယ်တို့ကအယ်ဖီလူမူဒါရီဝုနတ်စဘ်မန်ဆူဘ်ဖြစ်နေတာတ um ို့မတ်မိတယ်နော်အဲ gu, ့တ so ော့လန no, no ်ယူကီဒ eh ါဒါဖြစ်သွားတယ်နော်ဒါပချက်နည်းလန်ကြောင့်လန်ကဒီဟာရဖူနတ်စဘ်လီလ်ဖီလူမူဒါရီအယ်ဖီလူမူဒါရီဘီဆောဘန်ကာလာဘီယာကရိယာတူမိုအနာကကာလာဘီယာကရိယာကိုမန်ဆူဖြစ်နေတာနော်နောက်ဆုံးအဲ့ကေအားကိုနတ်စဘ်နတ်စဘ် အလာမတင်ကြရီးဖတဟာဝလီနမာနောဖတဟာအမြအဖတဟာယူကီဒါဖြစ်တော့တယ်နော်ခုနကယူကီတူနောဒီမှာဘာဖြစ်လို့ယူကီဒါဖြစ်တာလဲလန်ကြောင့်နော်ဒါကျွန်တော်တိကျပြပြအတွဲတင်ပါလန်ယူကီဒါအလီယွန်အလီယွန်ဆရမရဘူးနော်ကျွန်တော်ဘယ်လိုဆက်ရမလဲလန်ယူကီဒါအလီယွန်နီမစ်ဘားအလီယွန်ဗောမဒမ်နကုရှိတယ်တကုဖြုတ်ပြီးတော့နေပြအောင်မယ်အဲ့တော့ အလီယူနိလ်မစ်ဘာဟအဒလူဖာရာဘီမနောဆဖတ်လို့ရှိရင်တော့အလ်တိကောအစကိနိုင်စကိနနခုရှိတဲ့အက္ခရာကြောင့်တွေ့တော့ပထမစုကွန်းရှိတဲ့အက္ခရာကိုကသရာပြောင်းရတယ်တွေ့ကစုကွန်းကိုကသရာပြောင်းတယ်နေပေါ့နော်လန်ယူကိဒါအလီယူနိလ်မစ်ဘာဟအာလီဒီစီမီကိုထုံးညိလိမ့်မီမဟုတ်အတိပဲလန်ဆိုတာလုံးဝထုံးမှာမဟုတ်ဘူးညင်းဆိုတာဗောနော เนาะเออทีเนี้ยมายูกิดะเนาะดะดิฟัตฮะปังล้อเลยลั่นจังบ่เนาะดาอูซุ่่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 ่ al junud asidi mia tazhafu soa twa twa li lan soa ma hou ba lai mi ma hou a ro lan tazhafal junudu lan tazhafa ba pi lu fa pi to le lan chaung no lan chaung lan twa twa lai mi twa twa cha lai mi ma hou ba bo tazhafa mu yin tazhafu no fu tuay mu yin bo di ma tazhafa ba pi lu fa pi to le lan chaung no a deb ya ma piang mu no a tan thwe ba piang တနဟူဘိညာယပဲเนาะ။ကောင်းပြီအုပ်စုနံပါတ်5ရယ်ဥပမာဝါကျနံပါတ်3လန်တူရီကလ်အရှဂျာရုလန်တူရီကလ်အရှဂျာရုအဲ့တော့အလ်အရှဂျာရုအရှဂျာရုစတ္တိပင်းများဒီရွက်များပေါက်လိမ့်မီမဟုတ်ဆိုတော့တိပင်းတည်တော့ပြီပေါ့ဒီရွက်ပေါက်ထွက်လိမ့်မီမဟုတ်เนาะလန်ဆိုတာ၄လိမ့်မီမဟုတ်တူရီကောဆိုတာဒီရွက်ပေါက်ထွက်တဲ့ခင် ติยั่ยเมียปอกถั่วチンเออลันตุรีกัลอชจารุติบิมารีติยั่ยเมียปอกถั่วเล่งมีมะหุบบ่เนาะบ่หุบบ่ลั้นซองมาเล่งมีมะหุบเยอะเดบเนาะเออดาอูซุนัมเบอร์5งะเยวาจา3คู่บ่เนาะနောက်ซုံးอูซุนัมเบอร์6กะจนเราสะลုံบ่เนาะสะลုံอูซุเลยคือเววาจา3คู่씩เมเนาะเอ่อคุณน่ะกะยูกิดูกะเนี่ยยูกิดาภิโรได้คือจ้ะรอ ta kan tu kan ni di di kan ni lam lam yuqid qid sukun ဖြစ်သွားတယ်နောက်ဆုံးဒါပေါ်မှာ sukun เนาะဘာကြောင့် sukun ဖြစ်တာလဲ lam ကြောင့် lam lam ကတော့အယ်ဖေလမူဒါရီအူဂူမဂျဇုံဖြစ်စေတာဒါအတွေ့အထိမှကျွန်တော်လေ့လာခဲ့ပြီးပြီเนาะအတွေ့အထိမှအဲ့တော့ lam yuqid aliyunil misbah lam yuqid qid ဒါပေါ်မှာ sukun ဘာဖြစ်လို့ sukun ဖြစ်တာလဲ

မထုံက no? nah nah no, ြီးခဲ့ပါဗောတွေ့သေးပဲเนาะဒီအဝါကြကအဲ့တော့ဒီနေရာမှာကျွန်တော်သတိပြုမိတာလမ်ယုကိဒ်ကိဒ်ဆုကုဖြစ်သွားပြန်ရောเนาะအပထမကျွန်တော်ဒီလမ်ယုကိဒူဒိုမာကနေယုကိဒါမဖ်တူဖတဟ်ပြန်ွားရေကြာကိဒ်ယုကိဒ်ဆုကုဖြစ်သွားတယ်နောက်ဆုံးအခေရာเนาะအလ်မွန်နဟ်ဝီဆိုတာကနဟ်ဝူဘီနိုင်ရဲ့ဒီနောက်ဆုံးအခေရာရဲ့အတန်ထွဲ့ကိုပဲလေ့လာတယ်အတန်ထွဲ့ကိုကျွန်တော်ကတင်ကိနာနဲ့ ကိုစားပြရတဲ့တင်ကလေးပြောင်းလဲမှုနောက်သောမန်ဤဖတားဖြစ်သွားတယ်ဖတားဟန်နီဆုကုဖြစ်သွားတယ်ခုကောင်းပြီးဒါဥပမာဝါကျနံပါတ်၄ဥပမာဝါကျနံပါတ်၄ကလမ်တဇ်ဟာဖီလ်ဂျူနူဒ်လမ်တဇ်ဟာဖ်ဘာတွေ့မွင်းကတမဆုကုခုဆုံးပြီးနော်ဖအပေါ်မှာဆုကုလမ်မှာဆုကုလမ်တဇ်ဟာဖ်ဆုသလောမီရာဘူးနော်အဲ့ဒါကြောင့်မလို့ ပထမဖာရဲ့အပေါ်မှာရှိတဲ့သုကွန်ကသရအတန်ထွတ်မှာပြောင်းရတယ်နော်လမ်တဇဟဖီလဂျူနူဒုစစ်တီများကြီးတွွားတွွားကြာလိမ့်မြေမဟုတ်အတွွားတွွားမတွွားတွွားအဲမတွွားတွွားခဲ့ပါဗောတွွားကြီးမတွွားခဲ့ကြပါဗောနော်တွွားပြီးခဲ့တဲ့ကာရမှာညင်းဆိုတာကိုဆိုလိုတာကဆိုလိုတာကစစ်တီများကြီးတွွားကြီးမတွွားခဲ့ကြပါတော်တော်ပြီးမတွွားခဲ့ကြဘူးသူတို့ကလမ်တဇဟဖီလဂျူနူဒုလမ်တဇဟဖ နောက်ဖာပေါ်မှ Go, ာစုကွန်းဖြစ်တ hmm? ော့ဗျဖြစ်တော့ပါတယ်ဗောเนาะအာနောက်ဆုံးဥပမာဝါကျလေးပါပဲလမ်တူရိက္ခ်အယ်အရှဂျာရူအယ်ရူဘေရိက္ခ်ကကွတ်ပေါ်မှာစုကွန်းကိုဆက်ဖတ်လို့ရှင်တို့ကတ်စရာပြောင်းမယ်လမ်တူရိက္ခ်အရှဂျာရူလမ်တူရိက္ခ်အရှဂျာရူဟမ်တေပိမြား၄ အဲတိရွတ်များမပေါက်ထွက်ခဲ့ပါဘူးเนาะဒီပါကြလေးပဲတိပင်းများဒီတိပင်းများဒီတိရွတ်များမပေါက်ထွက်ခဲ့ကြပါเนาะအဲ့တော့နောက်ပီခုကျွန်တော်တို့အုပ်စု6စုကျွန်တော်လေ့လာခဲ့ပြီနော်အဲကျွန်တော်တုဒိတနာလောက်ကြအောင်ခုနကျွန်တော်လေ့လာခဲ့တယ်ဖတ်ယူလေ့လာခဲ့တယ်ဥပမာဝါကျများအတိုင်ကျွန်တော်ချိရှိခဲ့တယ်ဥပမာဝါကျများအတိုင်ကျွန်တော်တုဒိတနာလောက်အောင်ဆလုပ်ရှင်ဟလာ ကျွန်တေ e ာ again, again, world world ်အဲကာဂျီကငခခွေးဗောနော်ကာဂျီကာဂျီခငကာဂျီခခွေးကငဗောကာဂျီခခွေးကငအုပ်စုသုံးစုကနေပြီးတော့ကျွန်တော်အုပ်စု၆စုလေ့လာခဲ့တာဟုတ်တိနည်းတော့ဗောကာဂျီခခွေးကငအုပ်စုသုံးစုမှာကျွန်တော်ဗာတွေ့လဲအတော်အီရူဆိုတဲ့စက္ကလုံတွေ့တယ်အယ်မန်ဦးဆိုတဲ့စက္ကလုံအယ်ဟစ်စဝနုအဲဒီတီစက္ကလုံတော်လုံက နာမည်ဖြစ်ကြတယ်เนาะအတော့ဆိုငဲအ ల్ မောဆိုရီအ ల్ ဟိဆိုနူစူနာမင်းအဲ့တော့ဒီ၃ခုကနာမ်များဖြစ်ကြတယ်အဲ့တော့ကာဂျီကူစူမာကအတော့ရူအ ల్ မောအ ల్ ဟိဆိုကမူဗဒနာမ်များဖြစ်ကြတယ်နောက်ဆုံးအဲ့ဒီအပေါ်မှာတောမတင်ကိတာရှိတယ်မာရူဖူအချင်းတွေကိုဖြစ်တာကိုကျွန်တော်တွေ့ရတယ်အဲ့လိုပဲတခါအဲ့ဒီအတော့ရူကနေအတော့ရာအ ల్ မာအ ల్ ဟိဆိုနာဆိုပြီးတော့ဖတ်ထားပြောင်းလွားပြောင်းဟောဘာဖြစ်လို့ဒီအုတ်စုခကွေးมาပေါ့เนาะ บะผิดรูปฟัตฮะเปียงนว้าดะเลยဆိုသူမှာ follow on bihi ပြကြလို့မှာ follow on bihi ဆိုราကအလုတ်ချင်းခံရတော့ to ပေါ့เนาะလုတ်ချင်းခံ object ပေါ့ခံရတော့သူဖြစ်တော့တဲ့အတွဲဖัตฮะဖြစ်တော့တော့ကိုကျွန်တော်တို့တွေ့ရတယ်နောက်ဆုံးအက္ခရာပေါ်မှာဖัตฮะကိုတော့တွေ့တယ်เนาะခုနဥပမာတွေထဲမှာတခါ gain အုပ်စုမှာကျတော့ဖတ်တားအနေကသရာเปียงนว้าပြန်ရောဘะผิดလို့လဲဒီသကလုံးရဲ့အရှိမှာသကလုံးများရဲ့အရှိမှာ harfujarr ရှိတိတွေ့เนาะ harfujarr ရှိတိတွေ့ဒီ majuro ဖြစ်သွားပြန်အရသာကြောင့်မလို့သမဖြစ်လိုက်ဖတဟဖြစ်လိုက်ကသရဖြစ်လိုက်เนาะဆိုအေခရကအဲ့တို့ပျောင်းလဲတာကိုတွေ့ရတော့ကျွန်တော်ကဒီအယ်လ်မာဦးအယ်လ်တာအီရူအယ်လ်ဟီဆာနုကဲတို့ရောစကလုံးခြေနေ၀ါကြဖွဲ့စည်းပုံခြေနေပျောင်းနေပျောင်းလို့အတန်ထွက်လဲပျောင်းနေတင်ဂီတာအတန်ထွက်ကတင်ဂီတာဆိုအတန်ထွက်ရဲ့ကိုစားပြုတာကိုတင်ဂီတာပျောင်းနေဆိုလို့ရှင်အဲ့လိုဒီစကလုံးကိုမူရဘလို့ခေါ်တယ်ဒါကျွန်တော်တည်ပြီးပြီเนาะအဲ့တော့ဒီနေ့မှာကျွန်တော် အခြေအနေတုံးပြတုံးမျိုးပြောင်းတော့တော့တွေ့ရတယ်เนาะနမ်ဆိုလို့ရှိရင်ဗောနော်နမ်ဆိုလို့ရှိရင်အခြေအနေတုံးမျိုးမြောင်းတယ်အာဖတဟတုံးမုဇမ္မတုံးကဆရနော်စုကူမရှိဘူးเนาะနမ်နာမမျိုးသာနမ်နော်စုကူကကရိယာမှာပဲဖြစ်မှာအဲ့တော့အဲ့ဒီကရိယာကဒီအုတ်စုဂါဂျီင့စာလုံးဗောအုတ်စု၄၅၆မှာဗောနော်အဲ့တော့အုတ်စု၄ကဂါဂျီအုတ်စုများကင့အုတ်စု၆ကစာလုံး ဒီဂာဂျီငါစာလုံးအက္ခု၄၅၆မှာကြတော့ကျွန်တော်ကယူကီတူဆိုတဲ့ကြိယာတွေ့ရတယ်တက်ဇဟခုဆိုတဲ့ကြိယာအတူရီခုဆိုတဲ့ကြိယာဒီအက္ခိကြိယာသုံးခုကအယ်ဖီရူလ်မူဒါရီဘိဆုကန်ပိဆုပန်ကာလပြကြိယာတုံမအနာအနာကကာလပြကြိယာမျိုးဖြစ်ကြတယ်အဲ့ဒါကိုကျွန်တော်တွေ့ရတယ်အဲ့တော့အဲ ကျွန်တော်တို့ဒီကာဂျီအုပ်စုပေါ့နော်ဒီမှာကာဂျီအုပ်စုဖြစ်ရမယ်နော်ကာဂျီကာဂျီအုပ်စုပေါ့နေကာဂျီအုပ်စုမှာကဒီဒီကျွန်တော်တို့အာကရိယာတောင်းလုံးကပေါ့နော်ကျွန်တော်ကရိယာတောင်းလုံးကဘာဖြစ်နေတယ်လဲဆိုလို့ရှိရင်ဒောမမန်ဆုပေါ့နော်မန်ဆုဆိုတာကယူကီဒါဒီပြီးတော့မဂျီဇွန်ဖြစ်သွားတယ် မဂျီဇွန်စာဆုကွန်းဖြစ်တာပေါ့နော်နောက်ဆုံးအက္ခရာပေါ်မှာမန်ဆုဘကျွန်တော်ယူကီဒိုပထမသမားရှိတာကိုကျွန်တော်တွေးရတယ်ပြီးတော့အာကျွန်တော်ဖတ်တဟားဖြစ်နေတာကိုတွေးရတယ်ပြီးတော့ဆုကွန်းပါနော်မဂျီဇွန်ဖြစ်နေတာကိုတွေးရတယ်အဲ့တော့ဒီဂါဂျီအုတ်စုမှာကကျွန်တော်မာရဖုပေါ့နော် ဒီမှာဒီမှာစာစီစာရိုက်အခုဟိုဖြစ်နေတယ်เนาะအဲလို့ကမန်စုဖြစ်စီတဲ့အေခေယတူမဟုတ်မန်စုဖြစ်စီတဲ့အေခေယတူမဟုတ်မဂျီဇုံဖြစ်စီတဲ့အေခေယမရှိတဲ့အတွက်ကြောင့်ဒူမာဖို့ဖြစ်တာပေါ့เนาะတူကလမ်းမရှိဘူး အမ်လမ uh, ်လေမရ no, no, ှ uma, ိဘူ ku, းလမ no, no, so, ်ဆိုတဲ့ကြာဆံဖြစ်နေတဲ့အခေယလမ်မရှိဘူးလန်နဲ့ဆိုတဲ့နတ်ပုတ်ဖြစ်နေတဲ့အခေယမရှိတော့ဘာမှမရှိတော့တော့မာဖူဖြစ်တဲ့အတွဲကြောင့်မာဖူမာဖူဆိုတာကကျွန်တော်တို့တိခဲ့ပြီးဖြစ်တယ်เนาะဝါကျဖွဲ့စည်းတဲ့အခါမှာအခြေအနေတည့်ရက်အဲ့ဒီအခြေအနေရဲ့တင်ဂီတာကသွန်မာအများကြီးเนาะသွန်မာအဲ့ဒါကြောင့်သူ့ပုံမှာယူကီဒူတဇဟာဖူတူရိကူကူဖူဒုနောက်မှာဇွန်နောက်ဆုံးမှာသွန်မာရှိတော့တွေ့ရတယ်เนาะ พี่တော့ဂန်းငယ်အုတ်စုမှာကလမ်းရှိတယ်လမ်းကြောင်းဒီမောင်စုဖြစ်သွားတယ်မောင်စုရဲ့တင်ဂီရာဒီဖာတဟဖြစ်သွားတယ်ဆိုတော့ပြန်တွေ့ရတယ်အဲတစ်ခါနောက်ဆုံးအုတ်စုနံပါတ်6ပေါ့เนาะကျွန်တော်တို့ဆက်လုံးมาจ้ะတော့လမ်းလမ်းဘာဇပ်ပေးလမ်းရှိတဲ့အတွက်ကြောင်းဒီဖိအယ်ဖီလ်မုဒါရီကဆူကု म ဖြစ်သွားတယ်မัจဇูมဖြစ်သွားတော့မัจဇูมရဲ့တင်ဂီရာဒီဆူကုန်เนาะအဲ့တော့ဒီအုတ်စု6ဆုလုံးမှာကျွန်တော်တို့ ဒီလာခဲ့တာအလုံးလို့ဒီမူရဘ်အဲ့တော့မူရဘ်ရဲ့အခြေအနေလေးကိုကျွန်တော်တို့ bari တွေ့ရတယ်ဆိုလို့ရှိရင်ဒီကျွန်တော်ဒီပုံတွေนี่ကြည့်အောင်အဲ့တော့နောက်ဆုံးအဲ့ခေရာရဲ့အခြေအနေပြောင်းရင်အဲ့ဒါကမူရဘ်လို့ခေါ်တယ်เนาะအဲ့တော့မူရဘ်ရဲ့အခြေအနေလေးမျိုးရှိတော့ကျွန်တော်တွေ့ရတယ်အခြေအနေနံပါတ်၁ကအာရဖူအာရဖူဆိုတော့ကအာရဖူရဲ့တင်ဂိဒါဒီသမ်အန်နတ်စုနံပါတ်၂အခြေအနေကအန်နတ်စုတွေ့ရတဲ့တင်ဂိဒါအများဖြစ်ဖတဟ်เนาะအလ်ဂျာရူအဲတွေ့ရတဲ့တင်ဂိဒါအများဖြစ်ကသရ် နံပ hmm? ါတ်၄ခြေနေကအလ်ဂျဇ်မူအလ်ဂျဇ်မူတွေ့အများအဖြစ်တင်ကိတာကစုကုန့်အဲ့တော့အခြေနေလေးမျိုးရှိတယ်မူအာရဘီခြေနေလေးမျိုးရှိတာကိုကျွန်တော်တို့တွေ့ရတယ်နော်ဒါပုံတေးနီးနံပါတ်31ပုံတေးနီးနံပါတ်32ကအဲ့တော့အလ်အီရာဘူခောအီရာဘူလို့ခေါ်တယ်နောက်ဆုံးအက္ခီကပြောင်းလဲခြင်းရယ်မူရင်တင်ကိတာများလေးခုရှိတယ်နံပါတ်တိကသောမားနံပါတ်2ကဖတဟား နံပါတ်3ကကသရနံပါတ်4ကစကုန်เนาะဒီတင်ကိတာတင်ကိတာเนาะလေးမျိုးရှိတယ်ကျွန်တော်တို့တွေ့လာတွေ့ရတယ်အထက်ဥပမာဝါကျများအရာပေါ့เนาะကျွန်တော်ဒီလိုဤကေတိုတင်ကိတာများထုတ်ပေါ်တယ်ပေါ့เนาะတောဒီညံမှာအထူးမှတ်ချက်တခုရှိတာပါလဲဆိုလို့ရှင်ဒီကင်ကျွန်တော်ဒီသောမဖတဟကသရဘောစကုန်ပေါ့เนาะဘောမဖတဟကသရဒုစကုန်ဒီအခေယားရဲ့ကိုစား၄ อาจารย์เอเคอาร์ดีกูซาดีแหละอํานวยอยู่เลยเนาะเออแล้วตက်สังอ่ะตีงานสายออกมาเราเจอเราดาเลล่าตัวมั้ยเนาะดาอะกูเราเจอเลล่านี่ก็อเมียนอะเพียงอเมียอะเพียงเนาะเออดาส่วนละชื่อปองดีนี่นัมเบอร์31ตะคาเราเจอปองดีนี่นัมเบอร์33เพียงมั้ยเนาะดาปองดีนี่นัมเบอร์33เออ33มาดามัดมัดต้าเสียาเลยเวเนาะเออคุณน่ะเราบอกแค่ดากะเอ่อดีอัลมุรอบุ အ ల్ မ ੁਰ ဘူစောနာအ်စုံအခ်ယာရေဒီတင်ဂိဒပြောင်းလဲတဲ့အခြေအနေဘယ်နှမျိုးရှိတယ်လဲလေးမျိုးရှိတယ်နော်နောက်ဆုံးအခ်ယာအခြေအနေပြောင်းလဲတာလေးမျိုးရှိတယ်အဲ့ဒါအာရဖူအန်နတ်စဘူနော်ကျွန်တော်ဘောမှာကြည့်ခဲ့တာအာရဖူအန်နတ်စဘူအလ်ဂျာရူအလ်ဂျပ်မူနော်ဒီနံ30တိ့မှာနော်အလ်ရဖူအန်နတ်စဘူအလ်ဂျာရူအလ်ဂျပ်မူအဲ့တော့ဒီလေးမျိုးမှာကအာရဖူနဲ့အန်နတ်စဘူကကြိယာအတွက်လည်းဖြစ်နိုင်တယ်နာမ်အတွက်လည်းဖြစ်နိုင်တယ် الرفع والنصب الرفع يتيڠيتا كا ضمة النصب يتيڠيتا كا ا 먀 ڤين نو الرفع ي 먀 ڤي نيڠيتا كا ا 먀 ڤين نو ا 먀 رامن مو بو ا 먀 ا 먀 ڤين تين الرفع يتيڠيتا كا تومن النصب يتيڠيتا كا فتحة تا كريا نه ليم كريا ما ل េ ڤيت ناين نه نام ما ل េ ڤيت ناين ليه الجر نه اجزمو كا تيتن الجر كا نام اتوڤ بي تيتن الجر يتيڠيتا دي كسرة

ពងディនីញាကိုကျွန်တော်တို့ថាត់បាលាគ្នាတော့អឺ වා ចឧបមា වා ចាញាមាមកကျွန်တော်တို့ទីឈីអាចបានឥឡូវដល់ស្រួលឈិនကျွန်တော်တို့យេディនីទីងះសាဖြစ်ប ারে ディនីကျွန်တော်យេអឺទីងះសាញាបាលេស្រួលឈិនអហ្វាលូអលអេរ៉ាប់ណោស៊ុនអេកេយ៉ាប្រាងលេឈិនយេអជានេះញាលេគុឈីទេเนาะរ៉ោហ្វូគឺយេទីងេតាកាអមយ៉ាបិនតောមអាណសបុគឺយេ သကာမာြ်ား ာကruတ်များြ်သကာ မားြ်ကကမုပမကစှအလကျမုာအများတတ်တကကစအများြ်စများြ်သပောာကာ်တ်တာသာကသော်ပြှ်က်လ်ရိာတ်အလနပကအောေောများပာကကာနမ်။ နေ no, ati, like ာ်ဝါကျနှစ်ခုရှိတယ်ဒီဝါကျနှစ်ခုကနေပြီးတော့မူအော်ရဘယ်စက္ကလုံနေအောင်မူအော်ရဖြစ်တယ်လေနောက်ဆုံးအက္ခရာပြောင်းလဲတယ်ထုတ်ပေါ်ရေးပြမင်းနော်ယ ुल ဘဆုလ်ကုသနူဖိဆိုင်ဖီဝယ ुल ဘဆုလ်ဆူဖူဖိရှီတအီဝဂွန်ဒီနွေရီမာဝဆင်ရှင်းခံရပြီးအဲတူးမွေးကတော့ဆောင်းယာတီမာဝချင်ခံရတယ်တဲ့အဲ့တော့ဒီဝါကျနှစ်ခုမှာဒါတော့ဝါကျတစ်ခုအကြောင်းအရာတစ်ခုတော့ဝါကျတစ်ခုပဲယူလိုက်တာဗောနော်နံပါတ်1ပေ เนาะเออดีแท้มาเอาซ้อเอกเนี่ยป้องเล่ดสะกะล้องบะนาน้องရှိတယ်လဲကျွန်တော်ထုတ်ရေးထုတ်ရေးပြီမယ်เนาะအဲတနေ3 4 5 6 6ခုရှိတယ်တို့တော့အဲ5ခုကတူတော့5ခုပဲထားလိုက်ပါเนาะကျွန်တော်5ခုရေးပြီမယ်เนาะတစ်ラインပုံမှာတခုရေးပြီမယ်เนาะပဲสะกะล้องนี่แหละထုတ်ရေးပြီမယ်ဥပမာじゃวาจานัมเบอร์นี่ကအဲလေ့ဂျင်နာဒီနံပါတ်3ရဲ့วาจาနัมเบอร์1ပေါ့เนาะอินနယ်미ซာฮာယัจลิဘุลဗောဒါ အာဝယကတူလ်အိခာအရိုဒီဒီဒီဝါဂျာရဲ့အဓိပ္ပာယ်ကျွန်တော်တို့အမ်အာမာနေတယ်နော်မာနေတယ်အိနာဆိုတာကတော့ဒီအဓိပ္ပာယ်ကိုနှက်ဆိုင်စေတာမုတ်ချလေးပဲအလ်မီဇာဟာဆိုတာကကျွန်တော်စာနောက်တာစာနောက်တာပေါ့နော်စာနောက်တာစာနောက်ချင်းပေါ့နော်မုတ်ချစာနောက်ချင်းဒီနော် ຍາດຈິລິບູဆိုတာກະຢູ່ຊောင်းລະຍາດຈິລິບູຢູ່ຊောင်းລະໂຕເມືອຍິນເດເບກະສູເນາະຄິດບໍ່ຊີລະບໍນໍມຽມາດໂຕຈົນຄິດບໍ່ຊີລະອັນບາອະဆိုတာກະມົງດິຊິນຕາອ້າຊານບໍ່ມາກບໍ່ນໍນັ້ນແນວວ່າບໍ່ປຽນນາບໍ່ຊູຕາພິລະຕໍມານຸມະເສລລາຫູອະໄລວະສະລາມກະເບໂຣມະມະໂຮດລະມາສາບູຕໍມານຸມະກະດະກາດີຍາ ဆာနောက်တယ်ဆိုအားပါတာဝကကြီးများကိုเนาะတမန်တမေတမန်တမေဆာနောက်တခါတရံမှာတော့အမြဲတမ်းတမန်လုံးမဆာဘူးဆာနောက်တယ်ဆိုလူတယောက်ကိုပျော်ရွှင်အောင်လို့เนาะနှစ်သိပ်ပတဲ့အနေနဲ့အဲတမန်တမေဆလ္လာလာဟူအလัยဟီဝဆလမ်ဆာနောက်ပြီဆိုလို့ရှိရင်အမှန်တရားနဲ့ပဲဆာနောက်တယ်ဥပမာဖြင့်တစ်ချိန်တစ်ခါကတော့ဗောနော်ဒီတဲ့ကြီးရဲ့အဖွားဦးတယောက်ကတမန်တမေဆလ္လာလာဟူအလัยဟီဝဆလမ်ထံတို့လာရောက်ပြီးတော့မေးတယ်"ကျွန်မဂျန္နာဥယျင်ပေါ်ကိုဝင်ရမလား"တဲ့เนาะအဲ့ဒီမျိုးတမန်ဘာလာမေးရလဲ တရားရစူလ္လောလာဂျမ်ဂျန္နားကိုဝင်ရမလားတမလာမေဆော်လောလာဟူအလိုင်းဝါဆလမ်ကတူတူမောပါဆတဲ့လေဆိုလို့ရှိရင်ဂျန္နားမှာအပွားကြီးတွေမရှိဘူးတဲ့အတင်းမှမဝင်ရဘူးလို့မပြောဘူးနော်တမလာမေကဂျန္နားထဲမှာအပွားတွေအပွားအူတွေမရှိအတက်ကြီးတွေဝင်မရှိဘူး online ပုံမှန်ပြောတာအမှန်နော်တူဆာတာအဲ့တော့အဲ့ဒီမျိုးမျိုးကစိတ်မကောင်းဘူးငိုတာပေါ့နော်အဲ့တော့တမလာမေဆော်လောလာဆန်ကပြီတော့မှတူကိုရှင်းပြတယ်ဂျန္နားထဲမှာအတက်ကြီးတွေဆိုတော့မရှိဘူးအမင်းတာဝရအတက် လူငယ်လ er um ူရ pues mm ွယ um ်အတတ်အနပယ်နေထိုင်ကြအောင်အဲ့တော့အယ်မီဇာဟာဆိုစနောက်စနောက်ခြင်းပေါ့နော်အဲ့တော့အမန်ဒီကလည်းစနောက်တာပေါ့နော်အမြဲတမ်းလည်းမစနောက်ဘူးတစ်ခါတီးရံပဲအဲ့တော့အင်းနယ်မီဇာဟာမူချာစနောက်ခြင်းမုံဒီမုံဒီမှုကိုမုံနီခြင်းကိုပေါ့နော်မုံဒီမှုကိုအာဖြစ်ပေါ်စေသေးတယ်ပေါ့နော်ဥပမာပြောဆိုယူဆံလာ၄တိုင်းပဲမြန်မာမှုပြုတဲ့ကံမှာမုံဒီခြင်းကိုဖြစ် ဖြစ်ပေါ်စီဒီပေါ့เนาะဝဆိုတာကနင့်ဝဆိုတာကနင့်ထို့နောက်ပေါ့เนาะထို့နောက်အဲကျွန်တော်တို့ကဒီလိုလည်းပြောလို့ရတယ်အဖြစ်ပေါ်စီ၍ပေါ့เนาะဖြစ်ပေါ်စီ၍ရာက္တဆိုတာဖြတ်တောက်တာဖြတ်တောက်တယ်အဲခါအခါဆိုတာကဘရဒါဟူဘာမနမဆိုင်ပေါ့အဲ့တော့အဲမုံဒီ မုံဒီမှုကိုဖြစ်စေ၍ဘောနော်အဲအဲခါအာဆိုတာကကျွန်တော်တို့ညီကိုမောင်မမစိတ်ဘောနော်တော့ကျွန်တော်တို့ညီညီအကိုညီကိုဘောနော်ညီအကိုစိတ်တက်ကိုပြက်စေတယ်ဆိုလိုတာကဒီချစ်ခင်မှုကိုပြက်ပြက်ပြယ်စေတယ်ဗောလီနော်အဲအဲခါအာဆိုတာကျွန်တော်တို့ချစ်ခင်မှုကိုပြက်စေတယ်ဗောနော် ချခင uh, oh, no? ်မှုကိုအဲချခင်မှုကို PSC ဒီဖြက်ဒီဖြက်တော့နေပေါ့ဖြက်တော့ဒီဟိုဖြက်လိုက်တာဖြက်တော့ဖြက်တယ်ဆိုတော့ဒီပဲညာကိုတော့ဖြက်တော့ဒီချခင်မှုကိုဖြက်တော့လीပေါ့နော်စားအောင်ချင်တော့အဲ့တော့ဒီ ວ່າຈະมาແລ້ວນອກສົນອັກຄະປ້ານແລ້ວສະກະລົງ1 2 3 4 5 5ອັນລົງຊິເດົາວ່າເຈົ້າເນາະໄປໄດ້ກွက်ແລ້ວບໍ່ດາເລຈິງກັນນຳບັນ1ເລຈິງກັນນຳບັນ2ກະອອກວ່າເຈົ້າເຮົາມານຳຕົງຄູ່ໄປໄດ້ອລກີຕໍຣູມີຍະທາອລຈັມະລູກະລອອອລກິຕາບູສາອອກເອີ້ເລສະກະລົງຕົ້ນລົງໄປໄດ້ເອີ້ດີສະກະລົງຕົ້ນລົງຫນ້ານີ້ກໍ al-qitaru na de chin wa ja de khu pwae me al-qitaru phi ya me di wa ja ma marfu pi lo di al-qitaru sa ka long na be mansub al-qitaru phi ya me wa ja phi ya me no pi lo al-qitaru mansub phi ya me pi lo al-qitaru majrur phi me wa ja wa ja tong khu si pwae me al-qitaru ne wa ja tong khu prathama marfu duriya mansub duriya majrur phi ya me al-qitaru sa ka long ga no tong khu long wa ja phi ya me de lo be الجمال الجملا الجمالي وجدتمه ဖွေပေးမယ် al-kitabu al-kitaba al-kitabi ဆိုပြီးတော့ وجدتم ခုဒီဖွေပေးမယ်เนาะဒါလေ့ကျင့်ခန်းနံပါတ်2လေ့ကျင့်ခန်းနံပါတ်3ကအဲ့လိုပဲခုနလိုပဲဒါကတော့ فعل مضارع ဖြစ်တယ် yaktubu tu y tu yidi tu yidi needi လဲရတယ်เนาะ yastahqu tu phuen di tu phuen di yata'allamu tu tin yu di ခုနလိုပဲเนาะဒီသက္ကလုံး yaktubu marfuun atajin mansub na tej yaktubu yaktuba yaktub yaktub so piro majzum na tej no ma majzum Majizum ya no majzum na tej yaktub majzum majzum a phi tej no yaktubu yaktuba yaktub so waja no yaktub na waja waja yaktubu waja yaktuba waja jak yaktub اللوبي يفتح ويفتح يفتح وجد تونغ فو يتعلم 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 تونغ فو بيمي وجد نو حاصل شين جنرو ديني دينغانزا ناو سوم باين لي بابي الي اي رابو سوراكا وجد فو سي بو نو يشدد الحر في الصيف الصيف نو يا ديما ابو شين ပင်ထန်နေလေနော်ယက်ဒါလိုဆိုတာအယ်ဖေလုမူဒါရီနော်မာရဖူမာရဖူနာဆွန်တင်ဒီဟတ်တင်နာပေါ်မှာအဗောမနာဆွန်အခေယာပေါ်မှာဒောမတ်တင်ဒီထားရှိတယ်အယ်ဖေလုမူဒါရီဖြစ်တယ်အလ်ဟာရုစာဖိုင်နော်မာရဖူမာရဖူနာဆွန်အခေယာပေါ်မှာဒောမတ်တင်ဒီထားရှိတယ်ဖိုင်ဖြစ်လို့တော့တူဖြစ်တယ်ဖီဆိုတာဟာရဖူဂျာရ်ဟာရဖူဂျာရ်နာမ်ကိုမဂျရူဖြစ်စေတဲ့ဟာရဖူဂျာရ်ဖြစ်တယ်

nowsun no e aikhiya ye apoma phi ya ma e, no nowsun aikhiya ye ah nowsun aikhiya i apo nai po no apoma sukun shi de no sukun tingira shi de al fil mudariu phi de aliyun ga marfu wa mafae phi de no pii lou do tu ero marfu marfu phi de nowsun aikhiya ba marfu ye tingira ga damma shi de no aliyun so ro tamanna khu po no tamanna khu ero tamanna นะคู่ရှိတယ်เนาะတွေ့ရအောင်မှာနောက်ဆုံးတင်ကေတာတော့မန်နှစ်ခုရှိတယ်တော့မာတိုင်းပေါ့เนาะနှစ်ခုအ ల్ ကီတာကမန်ဆူဘာတို့လောက်ရှင်းခရတာကိုအဲ့တော့မန်ဆူနောက်ဆုံးအဲ့ခေမာဖာတာဟာတင်ကေတာတစ်ခုရှိတယ်မှာဖူလွန်ဘီဟီပြလို့ရှင်းခရတာလို့ဖြစ်တယ်ဒါဆုရွှေရှင်တော့အေရ်ပေါ့အေရ်ဆိုတာကအဝါဂျာဖွဲ့တဲ့ခါမှာဝါဂျာစကလုံးတစ်လုံးရဲ့တွေ့ရပြင်ကိုအဲ့ဒီဝါဂျာမှာပါဝင်တဲ့တွေ့ရပြင်ကိုအီအချင်းအီတွေ့တွေ့ရဲ့ เออปิงโกอีด้วยบ่เนาะดากูคွဲชาเอ่อเส่ผาပြီးတော့ကြည့်တာဗောเนาะသူရတံဘိုးဗောလီเนาะအဲ့တော့ဒါကျွန်တော်တို့ရတင်ငန်းစာပဲဖြစ်ပါတယ်တင်ငန်းစာရေနောက်ဆုံးเอ่อအပိုင်းမှာတော့ကျွန်တော်တို့เอ่อခက်စစ်လေးတွေပေးထားပါတယ်လေ့ကျင့်ငှားလောက်တဲ့အကမှာအကူညီအကူဖြစ်အောင်တို့မို့ကျွန်တော်တို့အယ်ကာမူစုလုပ်ခော်ရေဒီเอ่อကျွန်တော်တို့ဟောဗာလေเอ่อဒစ်ရှင်နရီဗောเนาะ

رابع شيء اللي ميشي ده الرفع توي تيني ده كضمة ميا بين ضمة النصب توي تيني ده كميا بين فتحة الجر توي تيني ده ميا بين كسرة الجزم توي تيني ده كميا بين سكون ميا بين ميا ده مونا ميا بين والله سبحانه وتعالى أعلم وصلى الله على رسولنا محمد وعلى آله وصحبه أجمعين والحمد لله رب العالمين سبحانك اللهم وبحمدك أشهد أن لا إله إلا أنت، أستغفرك وأتوب إليك، السلام عليكم ورحمة الله وبركاته